Christian ဆိုတာဘာသာတရားမဟုတ်ဘူး Christian ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့် Christian နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ Christian ဘာသာဝင်တွေက Christian ထဲကိုလူ Christian ဆိုတာဘာသာတရားမဟုတ်ဘူး Christian ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့် Christian နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ Christian ဘာသာဝင်တွေက Christian ထဲကိုလူ Christian ဆိုတာဘာသာတရားမဟုတ်ဘူး Christian ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့် Christian နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ Christian ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကိုလူခရိယန်ဆိုတာဘာသာတရားမဟုတ်ဘူးခရိယန်ဆိုတာဘာသာတရားမဟုတ်ဘူးဒါကြောင့်ခရိယန်နေအားလုံးကျွန်တော်ပြောမယ်ဘာသာမဆွဲပါနဲ့ခရိယန်ဘာသာဝင်ဒီကခရိယန်ထဲကို